အားလုံးမင်္ဂလာပါ Ram Family ကနေကြိုဆိုပါရယ်နော်ကဲဒီနေ့ကအမေများနဲ့ဆိုတော့ကျွန်တော်ရခမကြီးတို့ကဘန်လဲဝေပေးမှဖြစ်ပါတယ်ဘန်လဲနဲ့အာ give လဲနဲ့ကျွန်တော်ရခမကိုကတော်မှဖြစ်ပါတယ်ပေါ့နော်ရခမကရန်တဘောထားကောင်းတယ်ဖြူစင်တယ်ကျွန်တော်တို့မိသားစုကိုသူကရန်ချစ်တယ်ပေါ့နော်ကျွန်တော်တို့လည်းအာရခမကိုရန်ချစ်ပါတယ်ဒီမှာဒီနေ့ကမှကျွန်တော်အမေနဲ့အတူမနေပေမဲ့ပေါ့နော်ရခမကိုရန်ချစ်တဲ့အမေကတော့ရှိတာပေါ့နော်ဆိုတော့အမေအတွက်အမေလိုပဲခေါ်တော့မယ်ဘာန်ဆက်ဆက်လေးဝေပေးမှဖြစ်ပါတယ်ဘာန်ကြီးကတော့အများကြီးဘာပန်းကိုဝေပေးရမလဲမသိဘူးအာဒီပန်းလဲဆားတယ်ဒီပန်းကောင်းမသိနေအေးကြည့်ရတာအဆင်ပြေတယ်တော့အေးကောင်းတယ်ကောင်းတယ်ဒီက fresh ဖြစ်တယ်ဆိုတော့ကျွန်တော်ဟုတ်ကဲ့ဒီပန်းလဲဝေပေးမှဖြစ်ပါတယ်ကဲပတ်စံချင်းမယ်နောက်နေ့ကြရင်ဘာပန်းဒီဝေပေးတင်တယ်ပေါ့เนาะအမေတွေအတွက်သူငယ်ချင်းများမိတ်ဆွေပေါင်းသင်းများအချာညာလဲပါလဲပေးပါအောင်เนาะကျွန်တော်ကတော့အာဒီနင်းစီပန်းလေးတွေနဲ့ပါလေးတွေနဲ့ရွေးပစ်လိုက်တာပေါ့เนาะဆိုတော့အဆင်ပြေပါတယ်အခုတော့ဖတ်ဆန်လေးအာစပရိုက်ပေါ့เนาะရောက်မှစပရိုက်တိုက်မှာဖြစ်ပါတယ်သူကရမ်းဘလိုပြောမလဲကျွန်တော်လည်းချစ်တယ်ကျွန်တော်တားသမီးကိုလည်းချစ်တယ်ဆိုတော့ကျွန်တော်လည်းရောက်မှကိုအာရမ်းချစ်တယ်ဆိုတော့ပန်းစီလေးနဲ့ဖတ်စာလေးနဲ့ကတော့မဖြစ်ပါဘူးဗောနော်ဆိုတော့ကဲသွားရအောင် Hey Happy Mother's Day Oh Happy Mother's Day ဟမ်အော်တရားလေးပါတယ်အဲ့ဒါတော့ဒါလို့ရင်ကြည့်ပါအဲတရားပဲလားဟမ်တရားပဲလေ Hey Oh no Oh happy mother's day ဒီမှာဟဲ့လေတရားပဲလားအော်မဟုတ်ဘူးလေအော်နင်းစီပန်းလေးတွေကျင်းလားတမက်ကအဲ့လိုမျိုးသဘောပေါက်တာပြန်ကြည့်လိုက်မယ်တမက်ဒီလိုတမက်ကောင်းလားလာပဲလားကောင်းပြီလားကောင်းပြီလားအော်တရားပေးတယ်ကျောင်းနေရာဖြစ်သွားပြန်ဟာဟာတိုးပွားချင်းရောတော်တော်တိုးပွားလာတာအော်မကုန်သေးဘူးအဲနေဟာဟာမကုန်သေးဘူးအဲ့ပြန်လို့အဲ့မကုန်သေးဘူးကောင်းပြီလားကောင်းပြီလားလေအမအော်တမရှိသေးတယ်ဟုတ်နားလည်းမသိဘူးဟာအော်ခမသူကသူပွားလာတာပွားလာတယ်ပွားလာတယ်ငားရတယ်ဟာကြည့်ပြီကောင်းပြီလားကျောင်းလေးကျောင်းလေးချက်မဟုတ်ဒီတစ်ခုမျိုးပဲလားနောက်ပါမှတွေ့မယ်အရင်ရှိလားမတွေ့တော့ဟုတ်တွေ့တော့အဲမတွေ့တော့နောက်လေအာကောင်းပြီလားကောင်းကျန်သေးတယ်လေကဲပါအဝေးရတယ်လမ်းမြင်တယ်တင်ပါလေ900 900 900ဝေးရတယ်လမ်းမြင်တယ်သူကအတော့မှဝေးရနေမြင်နေဆိုတော့ကဲတော်ရောပြီးပြီအော်တမကဲဒါပြီးပြီလားပြီးတော့ပြီးလို့ရှိရင်တော့ပြန်ပြီးလို့ရှိရင်ခေးသိမ်းပါလားပြတ်ပြီးပြီလားဟာဟာဟာရွှေမိုးငွေရွှေမိုးငွေမိုးတွေကြာလာရွှေမိုးငွေမိုးတွေအဲ့ဒါကြောင့်စိန်မိုးอ่ะစိန်မိုးဟာမရတော့ကြည့်ရတော့ဖောက်ကင်းနေဖောက်ကဖောက်ပေးလို့ချင်တယ်မာသစီးမှာဒီနေ့တိုင်းမတော့ဟာကြီးရအောင်ကပြီးလားတမ်းပါပြီးလားကိုဘကလူကစောင်းပြီးတော့တကယ်တွေ့တာတွေ့တာနဲ့ပဲပြန်တော့ဒီကိန်းတွေ့အဲ့နေကြတာကြီးကြတာကြီးပါတယ်တွေ့ရင်သူဖားယူမှာလေမှန်တယ်တန်ရှာကဲဆုံးပြရတော့အဆုံးမပြေးသေးလို့ပြန်ရတော့အပေါင်းပြီးတင်ပါလေဒီချာပြီးတော့ခုညေခုညေဆိုတော့တခါပဲလာတယ်ဒါတရားထင်တော့ပြန်ပန်းပြီခုညေဆိုတော့ဟာဗျာဒါကကျေးဇူးတင်လိုက်တာကျောင်းရင်ကျေးဇူးတင်တယ်နော်ပြည့်ရခါကျတော့ပြည့်ရခါကျတော့တမင်းနဲ့တမီးကိုကျေးဇူးတင်တယ်မာသစတေးမှာလက်ဆောင်ပေးတယ်တီးတီးတော့ဒီငါချောဟောရှိတော့တစ်ဆယ်တထောင်ပြည့်လို့ဆိုတော့တထောင်ရှိတယ်ဆိုတော့ရစရာအကြောင်းရှိတော့ရစရာ Happy Mother's Day, Nunu. I love you. I love you too. Happy Mother's Day, Nunu. Yes, love thank you. You. I love you. Oh, my. Kaya piano me, alo mi tazu no set de, tami yo le no set de, tami ko le no set de. Happy Mother's Day, present. Let's all do Jesus to mare. Kya tkhi ta yue ta yue, kao ki pe ba si. Kya shi ma mien na ya ba si. Kya alu do tai set le pi.ရှောက်လန်းချင်တော့စိတ်ထားနဲ့အမိအပေါ်မှာရောက်ခမအပေါ်မှာတာရွေ့ကျေးဇူးပြုနိုင်ကြပါစေ thank you ပါအာမင် bye
Bye. Happy Mother's Day, Nunu. Love you.